မင်္ဂလာရှိတော်ညနေခင်းဖြစ်ပါစေ။ကျေးဇူးတော်နဲ့ညီတက်ချင်းကောင်းကြီးမင်္ဂလာတင်တော့ပေါ်တက်ရောက်ပါစေ။ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျေးဇူးတော်ကြောင့်ကျွန်တော်ဖေဗရူလာ6ရက်နေ့တို့ဖျားသခင်ပို့ဆောင်တယ်။ပို့ဆောင်တော်မူသောဖျားနာမဘုန်းကြီးမင်္ဂလာရှိပါစေ။ကျေးဇူးခွန်အားယူတော်သူများစိတ်အချမ်းသာခြင်းကိုဤကျမ်းမာခြင်းဝိညာဉ်ရေးရာကြီးထွားခြင်းနဲ့တူဖ
ကလန်ချေးရွာမှာကျွန်တော်တို့ခြံခတ်နေတာဖြစ်တယ်။အဲ့တော့ဒီမှာဒီနေ့ကွန်ဆင်ကြည့်ရှုဆူတောင်းရဲနဲ့ဒီကနေပဲကျွန်တော် live print နေခြင်းဖြစ်ပါတယ်။အဲ့တော့ကြည့်ရှုသူအားလုံးဖျားသခင်ရဲ့ယေရှုတော်နဲ့တကွနေသက်ခြင်းသည်ကျွန်တော်ပေါ်ကာလဆင်မြတ်တက်ရောက်ပါစေ။ဆူတောင်းကြပါစို့။ဖျားသခင်ယေရှုတင်နဲ့ဒီကနေ့ကြားရမယ့်တရားစကားဒီဆောက်ရှာဖြစ်စေပါ။ကျွန်တော်ပြောတာထက်ကိုရောပြောခြင်းဖြစ်စေပါ။နောက်ရှာအားလုံးဝေးစေပါ။ယေရှုတော်ကြောင့်ကျွန်တော်တို့လေကူအင်္ဂလန်ခြေရွာ၌ကျွန်တော်တို့သင်းတော်ရဲ့မြေနေရာ၌အဝိသဒနာဖြစ်ကျွန်တော်တို့ပီတီအ80ပတ်လည်အုတ်တိုင်းခတ်ခွင့်ရလို့ကိုရိုနာမှာဘုံချီးပါစေလက်ဆက်တက်နေတဲ့အရာအောင်မြင်စွာပြီးဆုံးစေပါပါဝင်သူတည်တည်ကောင်းချီးပေးပါထပ်မံလိုအပ်သောအရာများသာ၍ကောင်းချီးပေးပါဒီနေရာမှာလည်းဖခင်ရဲ့ဘုန်းတော်ထွန်းတောက်စေပါထပ်ပြီးကျွန်တော်တို့ဒီဆောက်လှုပ်ဆောင်မဲ့အရာတွေပေါ်မှာလည်းကိုရိုကောင်းချီးပေးပါဒီကနေ့ညနေကျွန်တော်ပြောတာထက်ကိုရိုပြောခြင်းသာဖြစ်စေပါနောက်ရှာအလုံးဝေးစေပါခေရှုနာမအားဖြင့်ဆုတောင်းရဲ့ဝိင့ပါလေဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါလေကျွန်တော်ခေါင်းစဉ်တစ်ခုလေ့လာနေပါတယ်ကျွန်တော်လေ့လာနေတဲ့ခေါင်းစဉ်ကဘာလဲဆိုတော့ဖြစ်နေသောအရာတို့ဖျားသခင်ရဲ့အကြံစီယောဂဖြစ်နေတယ်ဟုတ်တယ်ဖျားအကြံစီကကျမ်းမာခြင်းလာပါဖြစ်ဒုက္ခရောက်နေတယ်ဟုတ်တယ်ဖျားရဲ့အကြံစီကအကောင်းဆုံးဖြစ်စေတယ်အောင်ကျမ်းစာမှာယောသက်ကထောင်ကျနေတယ်ဒါပေမဲ့ဖျားရဲ့အကြံစီထဲမှာနေတော့ဒုတိယပြင်ကဖြစ်သွားတယ်ယောဘဆင်းရဲနေတယ်ဒါပေမဲ့ဘုရားအကြံစီထဲမှာနေတော့နှစ်ဆကောင်းကြီးရသွားတယ်။အဒီကနေ့ကျွန်တော်တို့ရဲ့သက်တမ်းမှာသင်ဘာဖြစ်နေဖြစ်နေသင်အကြံစီနဲ့နေတာထက်ဘုရားအကြံစီနဲ့နေအဲ့ဘုရားအကြံစီကသင်ဖြစ်နေတာထက်ပိုကောင်းအောင်လုပ်ပေးမှဖြစ်တယ်ဘုရားနာမဘုန်းကြီး၍မင်္ဂလာရှိပါစေ။ဒါကြောင့်ကျမ်းစာကဒီလိုပြောပါတယ်ဟေရှာယနဂရီကျမ်းခန်းကြီး55အငယ်9မှာမိုးကောင်းကင်လေမြေကြီးထပ်သား၍မြင့်တကယ်သို့ငါ၏ချင်းအကျင့်သည်သင်တို့၏ချင်းထက်၎င်းငါ၏အကျံစီသည်သင်တို့အကျံစီတက်၎င်းတာ၍မြင့်တယ်လို့ပြောပါတယ်။ဖခင်အကျံစီကကျွန်တော်တို့အတွက်နိုင်တာမဟုတ်အလေလက်မဟုတ်အသေးလေးမဟုတ်တာ၍မြင့်နေတာဖြစ်တယ်။နောက်ဒီကနေ့ကျွန်တော်တို့ကငွေတဲ့ရွှေတဲ့အလုတ်ထဲအတိုင်းဝိုင်းနဲ့ပညာတဲ့ယာရုစည်းစိမ်ထဲမှာနေရမှာမဟုတ်ဘူး။ဖခင်ရဲ့အကျံစီထဲမှာနေရမယ်ဆိုတော့ကိုအားပေးခြင်း။ဒါကြောင့်ဖြစ်နေသောအရာအတွက်ဖခင်ရဲ့အကျံစီနဲ့ပတ်သက်ပြီးတော့ကျွန်တော်အချက်၅ချက်ကျွန်တော်လေ့လာတယ်ကျွန်တော်အဲ့ချက်၅ချက်မှာဒီကနေ့၅ခုမြောက်ရောက်ပြီဖြစ်တယ်။နံပါတ်1ပမာချက်ကတော့ဘာလဲဆိုတော့ဖျားဘုံထင်ရှားဖို့မျက်စိကန်းတဲ့ကျွန်တော်အများကြီးရှင်းပြခဲ့တယ်။ယောဟန်ခန်းကြီး9အငယ်1ကနေ9တိမှရင်တနည်းသောအခါလူတစ်ယောက်ကမျက်စိကန်းပြီးဖျက်လျှောက်သွားတော့တပည့်တော်တွေကသူ့ကိုမေးတယ်။တကီရှုမေးတယ်။အဲ့လူကဘာကြောင့်မျက်စိကန်းလဲ။သူ့ပြေကြောင်ကန်းလား?သူ့မိဘပြေကြောင်ကန်းလား?အဲ့တော့တကီရှုကပြောတယ်သူ့ပြေကြောင်လည်းမဟုတ်ဘူးသူ့မိဘပြေကြောင်လည်းမဟုတ်ဘူးဖျားဘုံထင်ရှားဖို့တကယ်လေသင်လောလောဆယ်ယောဂဖြစ်နေတာသင်လောလောဆယ်ခက်ခဲနေတာသင်လောလောဆယ်ကြက်တဲနေတာသင်ကြောင့်လည်းမဟုတ်အခြားကြောင့်လည်းမဟုတ်ဘုရားဘုံထင်ရှားဖို့ဖြစ်တယ်။ဒါကြောင့်လည်းဒီကန်းတဲ့လူသခင်ရှုကခေါ်ပြီးမြင်အောင်လုပ်တဲ့အခါအဲ့ဒီလူကန်းကြမ်းမာတော့တယ်။ဒါကျွန်တော်အများကြီးလေ့လာခဲ့တယ်။အော်ပြောချင်တာဘုရားဘုံထင်ရှားဖို့အတွက်ဆိုဘုရားပဲတာဝန်ယူမှာဖြစ်တယ်။တော့ဘုရားတာဝန်ယူမယ်ဆိုတာကိုသင်ကယုံဖို့လိုတယ်ဆိုတာရှင်းဦးဆိုတာအားပေးခြင်းနဲ့နံပါတ်2ဒုတိယချက်ကကောင်းကြီးနဆရဖို့ဆုံးရှုံးတဲ့ယောဘဖြစ်နေသွားတာကကောင်းကြီးနှဆရဖို့အတွက်သူရုပ်ပြည့်ဆုံးရှုံးသွားတာယောဘဝတ္ထုအခန်းကြီး52 12က73မှာယောဘရဲ့ရှစ်ဖြစ်ဟန်တဲ့နောက်ဖြစ်ဟန်ဖေကပို့ပြီးတယ်။အော်ဒီကနေ့သင်အားပေးခြင်းနဲ့သင်ရှစ်ဖြစ်ဟန်တဲ့နောက်ဖြစ်ဟန်ပို့ကောင်းမှုလို့ရတယ်။တချို့ကရှစ်ဖြစ်ဟန်တဲ့နောက်ဖြစ်ဟန်ပို့ဆိုးသွားတာရှိတယ်။ဘာကြောင့်လဲ?ဖျားနဲ့မသွားလို့။အော်ဒီကနေ့သင်အားပေးခြင်းနဲ့သင်ရှစ်ဖြစ်ဟန်တဲ့နောက်ဖြစ်ဟန်ပို့ကောင်းခြင်းဘယ်လိုနဲ့သွားလာမလဲ?ဖျားနဲ့ပွားလာတော့သူများဖြစ်ပါစေလို့အပီးခြင်းနဲ့နံပါတ်3ကဖျားတကိုးတော်ထင်ရှားဖို့ကဲ့ရဲ့ခံရတာအီလီရှဲလေးရခန်းကြီးနဲ့ငယ်23 24ဒီဖိုင်အီလီရှဲအကြောင်းတွေ့ရဖျားရဲ့တကိုးတော်ထင်ရှားဖို့အတလုကဲ့ရဲ့ခံရတာမထီလေးစားလောက်ခါလူလင်ပြို42ယောက်ကအီလီရှဲကိုထိပ်ပြောင်းကြီးထိပ်ပြောင်းကြီးဆိုကဲ့ရဲ့အီလီရှဲတော့တီးခံတယ်ဒါပေမဲ့သူတည်းကဖျားကစီရင်တဲ့ကအဲ့42ယောက်ဝမထွက်ကြိုက်ကြမီတေးရဖျားဘုံတော်ဟုတ်တယ်ဖျားရဲ့တကိုးတော်ထင်ရှားဖို့အသက်လွတ်ခဲ့ရခံတာဒါပေမဲ့က
ကဲခံရပြီမဲ့အီလီရှဲတီးခံတယ်ဖယားကတုံ့ပြန်တယ်တော်ဒီနေ့တဲ့ကိုအားပေးခြင်းတယ်တခုခုဆိုတင်တီးခံဖယားကတုံ့ပြန်မှာဖြစ်နံပါတ်4ထာဝရကာလကောင်းစားဖို့ကားတိုင်းမှာအသေးခံတာတကယ်ယေရှုခရစ်တော်ကားတိုင်းမှာအသေးခံတာကျွန်တော်တို့ထာဝရကာလကောင်းစားဖို့ဖြစ်ဒါကြောင့်ယောဟန်ခန်းကြီးတဲ့အငယ်17အငယ်25မှာယေရှုကငါသည်ထားမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်တယ်နောက်ကိုယုံကြည်သောသူတွေသိလွန်တော်လဲရှင်းလိမ့်မယ်ဟုတ်တယ်သင်နဲ့ကျွန်တော်ထာဝရကာလကောင်းစားဖို့တကယ်ယေရှုကားတိုင်းမှာအသေးခံတာဖြစ်တယ်နောက်တဲ့အထိုးရှင်ကိုကျွန်တော်ကယ်တင်ရှင်ဖြစ်ယုံကြည်ရင်ကျွန်တော်ဖြစ်နေတဲ့အထဲကလွတ်မြောက်ပြီးတနေ့ကောင်းကင်ရွှေပြည်ဝန်စားရမှာဖြစ်တယ်လက်ရှိမှာလေထိုရှင်ရဲ့တာဝန်ယူခြင်းခံရမယ်။ဒါကြောင့်ဒီကနေ့ဖြစ်နေတဲ့အရာတွေတော့စိတ်တမကြနဲ့အားလုံးကဘုရားကျန်စီလို့သင်ဝန်ခံရင်အကောင်းဆုံးဖြစ်အောင်ဘုရားကဘာဖြစ်လဲတာဝန်ယူမယ်ဆိုတာကိုအားပေးခြင်းနဲ့ဒီကနေ့နောက်ဆုံးတစ်ချက်ကတော့နံပါတ်5ဒီကနေ့လေ့လာမယ့်နောက်ဆုံးတစ်ချက်ကဘုရားသခင်ထာမအံ့ဩဖွယ်ရာတကူမြင်ရဖို့ရှင်သိတွင်းနဲ့ကြာသွားတယ်သူကတော့ကျွန်တော်အားလုံးသိတယ်ဒန်ယေလဖြစ်တယ်ဒန်ယေလဆိုတဲ့နာမည်အဓိပ္ပာယ်ကဘုရားသခင်ကြီးကျွန်တော်ကြီးတရားသူကြီးလို့အဓိပ္ပာယ်ရ God is my judge ဘုရားသခင်ကြီးကျွန်တော်ကြီးတရားသူကြီးဒန်ယေလနဂါရီချံကန်ကြီး6အငယ်30ကိုဖတ်ရတာတွေ့ရကျွန်တော်အားလုံးသိတဲ့အတိုင်းပဲဒန်ယေလကအသက်လွတ်ဖန်းခါနားလည်အောင်ပြောရင်တော့စစ်တုံမှန်းကျော်တော့ကျွန်တော်တို့လုံးမှာကျွန်တော်မျိုးရှိတယ်နံပါတ်1ရောင်းဝယ်ဖောက်ကားလို့ဖြစ်တဲ့ကျော်ဥပမာဆိုပါစို့ရောင်းစားခံရတဲ့ကျော်အဲ့ဒါဘာလို့လဲဆိုတော့ယောသတ်ကပတ်စံ20နဲ့ရောင်းစားခံဘယ်သူတွေရောင်းစားအကိုရောင်းစားတာအကိုတွေကရောင်းစားပေမဲ့ယောသတ်ကဖျားနဲ့သွားတော့သူကကောင်းစားသွားတယ်ဟာဒီနေ့သင်အောင်အားပေးခြင်းတယ်သင်ကိုသူများဘလောက်ဒုက္ခပေးပေးသင်ဖျားနဲ့သွားဒုက္ခပေးတဲ့သူဖျားစီရင်မယ်သင်ကိုကောင်းစားအောင်ဖျားလုပ်ပေးမယ်ဖျားနာမှာပုံချီးပါပါစေတောင်းကြည့်လေအကိုတွေကရောင်းစားတယ်သူကပြပမှာကောင်းစားတော့ဒါဟာရောင်းစားခံရတဲ့ကြောင့်ဒုတိယကြောင့်ကဘာလဲဆိုတော့အလိုလျောက်ကြောင့်ကျန်းစာထဲမှာကြော်မလေးသူအလိုလျောက်လမ်းလျှောက်တာအတလွတ်ဖန်းခါနာအတူချုပ်ပြောရင်တော့နေမအိမ်မှာသူကြုံဖြစ်သွားတယ်သူကအလိုလျောက်ကြုံဖြစ်တာဒါပေမဲ့သူစိတ်တမကြောက်ဘူးနေမကိုအနူပြောက်အောင်ရှမာရိရွာကိုညှော်တဲ့ကနေမအနူပြောက်တတိယကြောင့်စစ်သုံးပန်းကြောင့်ဒိုင်ရီလစစ်သုံးပန်းကြောင့်စစ်တိုက်တာရှုံးလို့အဖန်းခါကျွန်တော်အားလုံးသိတယ်ယေရုရှလင်မြို့ကနေသူကဘောလုံးနိုင်ငံရောက်သွားတယ်။ရောက်သွားတော့ဟိုလေးရောက်တော့ဒန်ယေလနဲ့ပတ်သက်ပြီးအနောက်ဖွင့်ပြောအများကြီးပဲဗျ။ကျွန်တော်ကြော်ဒီကိအချက်၃ချက်ပြောကြတယ်။နံပါတ်၁ဒန်ယေလသူများနိုင်ငံရောက်တဲ့အခါမှာဟိုနိုင်ငံမှာသူ့ကိုအကုန်ပြောင်းတယ်။စားစရာပြောင်းတယ်အဝတ်စားပြောင်းတယ်ဟာလားအနေထိုင်အကုန်ပြောင်းတယ်ဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းနဲ့စွတ်တောင်းခြင်းကိုပြောင်းလို့မရဘူး။ဒါပဲအဲ့ဒီကနေ့ဒန်ယေလသိချစ်စရာကောင်းတယ်နော်မိဘနဲ့အဝေးသူကြိုက်တယ်လို့နေလို့ရတယ်ဒါပေမဲ့ရင်မူးတဲ့အရာတစ်ခုမှမထုတ်ဘူးလေစံစာအဲ့လိုရေးထားတယ်ဒါကြတိကျွန်တော်တို့ကကျွန်တော်လုပ်တဲ့အရာဖျားသခင်မြင်တယ်ဆိုတော့သိရဒန်ယေလသူလုပ်သမျှဖျားမြင်တယ်ဆိုတာသိတော့ဖျားသူနဲ့သူအလုပ်လုပ်တောင်းကြည့်လေသူများနိုင်ငံရောက်တဲ့အခါသူစားစရာအလျှော့ခံရတယ်အဝတ်စားလျှော့ခံရတယ်အကုန်လျှော့ခံရတယ်အကုန်ပြောင်းခံရတယ်ဒါပေမဲ့သူ့ထဲမှာဘာမလျှော့ဘူးလေဆွတ်တောင်းခြင်းမလျှော့ဘူးဒါကြိကျွန်တော်တို့ကဘယ်မှာရှိလဲရေးမကြည့်ဘူးရှိတဲ့နေရာမှာဆွတ်တောင်းခြင်းမလျော့ဘူးအရေးကြီးတယ်ဘုရားနာမှာဘုံကြီးပါစေတခါလေတချို့ကအိမ်မှာဆန်လျော့သွားတာစီလျော့သွားတာစားစရာလျော့သွားတာပတ်စံလျော့သွားတာကိုစိတ်ပူနေတာအဲ့ဒါလျော့သွားလို့ကိစ္စမရှိဘူးမိတ်ဆွေသင်ဆုတောင်းခြင်းရော့ရင်အကုန်ရော့တော့ဒန်ယေလသူများနိုင်ငံရောက်တဲ့အခါအချားရာရော့တယ်ဒါပေမဲ့သူဆုတောင်းခြင်းမရော့တော့သူကောင်းကြီးလည်းမရော့တော့ဒီနေ့ညနေအားပေးခြင်းနဲ့သင်သက်တာမှာဆုတောင်းခြင်းမရော့တဲ့အသက်တာနဲ့အသက်ရှင်ဖို့လိုတယ်နံပါတ်1ဒုတိယချက်ကဒန်ယေလကကျွန်တော်အလုံးသိတယ်သူချင်းသိသွင်းနေချဖို့အမိတ်ထုတ်ပေးမယ်သူကအမိတ်ထုတ်မှထဆုတောင်းတာမဟုတ်ဘူးအမိတ်ထုတ်ပေမဲ့မထုတ်ခင်ကတည်းကဆုတောင်းနေတာအဲ့တော့ခရိယန်တော်တော်များများကပြည့်စုံတာတက်မှဆုတောင်းတာဒန်ယေလပြည့်စုံတာတက်လို့တောင်းတာမဟုတ်မတက်ခင်ကတည်းကတောင်းတော့တက်တဲ့ပြည့်စုံတာကိုဘုရားရှင်းလိုက်ယုံကြည်သူတော်များများကြည့်ကြည့်အခက်အခဲပြီးမှထဆုတောင်းတာအဆင်ပြေမတောင်းဒါပေမဲ့ဟိုသင်တော့မပါဘူးလို့ယုံကြည်ပါလေကျွန်မပါဘူးလို့ယုံကြည်တယ်သူကခက်ခဲလို့တောင်းတာမဟုတ်သူက
ရခင်နဲ့တောင်းတာတောင်းကြောင့်ဒိန်လာနိုင်ငံကြီးချန်ခန်းကြီး6ငွေ10ဖတ်ပြခြင်းအမိတ်ထုတ်၍တစိ့ခတ်ကြောင်းဒိန်ရင်လာသည်ကြားသိတော်လဲနားလည်အောင်ပြောရင်တော့ဆုတောင်းရင်ချင်းသိမ့်တွင်းနဲ့ကြမယ်ဆိုတာသိသိရင်းနဲ့သူတောင်းနေတာပြောချင်တာကအဲ့ဒီအမိတ်မထုတ်ခင်လဲဆိုဆုတောင်းနေတာဒီနေ့ကျွန်တော်တို့တက်တာမှစဉ်းစားရမယ်ကျွန်တော်ပြဿနာတက်လို့ဆုတောင်းတာလားမတက်ခင်ကလေးကဘုရားကိုချစ်ပြီးတောင်းနေတာလားစဉ်းစားတချို့ပြဿနာတက်မှဘုရားနဲ့နီးတာမကျမ်းမာမှဘုရားရှိလာခြင်းလားတခါတော့ကမျိုးသမီးတယောက်ရှိပါတယ်သူဖျားကြောင်တစ်ခါမှမတက်ပါဘူးသူတင်းအောင်ဆရာသူခဏခဏဖျားကြောင်တက်ဖို့ခေါ်တယ်ဒါပေမဲ့သူမတော်ဘူးအတူချုံပြောရင်တတိသောကရုပ်ရည်လေဖြတ်သွားတယ်တင်းအောင်ဆရာသူဆုတောင်းတယ်အဲ့ချိန်ကျမှ तू ကအားရပါးရပြောတယ်ကျမဘုရားကြောင်တက်ခြင်းလိုက်တာအသင်းဆရာပြောတယ်အန်တီအဲ့ရတဲ့မှာခဏနေလိုက်တော့ဘောက်လန်ဆိုကောင်းနေတဲ့အချိန်မှမသွားဘူးတို့တော့ခါလေးကျွန်တော်ကဖယားကအကောင်းဆုံးလုတ်ပြီးနေတဲ့အချိန်မှာဖယားကိုတတိမရရင်အဆိုးဆုံးသောအရာတွေဝင်လာတယ်တိုင်ရင်လာတော့ချစ်ဆရာကောင်းတယ်လို့သူကအမိတ်ထုတ်လို့ဆူတောင်းတာမဟုတ်မထုတ်ခင်ကလေးကတောင်းတာပြောချင်တာကအခက်ခဲမဝင်ခင်ကလေးကသူဖယားနဲ့သွားနေတာဒါကြောင့်ဝင်ရတဲ့အခက်ခဲသူအောင်မြင်တော့တယ်။ဒါဒီကနေ့တင်းအောင်အားပေးခြင်း။ဓာတ်တစ်ချောင်းအောင်ကြည့်ကြည့်။ဓာတ်တစ်ချောင်းကိုမသွေးပဲထားရင်ခုတ်ခံနီးမှသွေးရင်တော့မနှဲပြန်သွေးပြီးခုတ်ရ။ဒါပေမဲ့နေ့တိုင်းသွေးထားရင်ဝတ်သားပဲဖြစ်ဖြစ်၊ချက်သားပဲဖြစ်ဖြစ်၊အမဲသားဖြစ်ဖြစ်ချက်ချင်းခုတ်လို့ရတယ်။ဘာလို့နေ့တိုင်းသွေးထားတော့ဓာတ်ထက်နေလဲ။ဒါဒီကနေ့အားပေးခြင်းနဲ့နေ့တိုင်းဆူတောင်းပြဿနာတက်မှထမတောင်းနဲ့။နေ့တိုင်းတောင်းရင်တော့ဓာတ်သွေးလိုပဲဆူတောင်းခြင်းကဓာတ်သွေးလိုပဲထက်နေတာတိတ်ကနေဆိုပြတ်ထွက်သွားမှာတောင်းတကင်းကျွန်တော်နေ့တိုင်းဆူတောင်းနေ့တိုင်းဘုရားနဲ့သွားလာအဲ့ဒီပုံမှာဘုရားအလုပ်လုပ်မှာဖြစ်နောက်ဆုံးတတိယချက်ကတော့ဒိုင်လာ तू ကချင်းသိမ့်တွင်းနဲ့မကြအောင်ဆူတောင်းမှာပဲဘယ်သူကကြပါစေလို့တောင်းမှာမလဲအခုဒီတော့ကြည့်တဲ့သူတွေမှာယောဂရှင်ဟာယောဂမဖြစ်ပါစေနဲ့ပဲတောင်းမှာဒါပေမဲ့ဖြစ်နေတယ်ကိစ္စမရှိဘူးအဲယောဂါထဲမှာကြားမှချင်းဖျားပေးနိုင်တယ်အပင်ဒိုင်လာလည်းသူလည်းဟာမကြပါစေနဲ့မကြပါစေနဲ့ဆူတောင်းမှာဒါပေမဲ့ချင်းသိမ့်တွင်းနဲ့ကြသွားတာဒါပေမဲ့အဲချင်းသိမ့်တွင်းထဲမှာဖျားချင်းသိမ့်တော့ပိတ်လိုက်တာတကယ်လို့လူတော်များများဒီပြဿနာမဖြစ်ပါစေနဲ့ဒီယောဂါမရပါစေနဲ့ဟိုဒုက္ခမရောက်ပါစေနဲ့အဲ့လိုတောင်းတာတကယ်လို့ဖျားယောဂါထည့်လိုက်တယ်ဒီပြဿနာဖြစ်စေတယ်ဒီဒုက္ခလည်းထည့်လိုက်တယ်ဒါပေမဲ့အဲထဲမှာဟိုကဖျားရဲ့တကူပါနေတာဖြစ်တယ်ဖျားနာမှာပုံကြည့်ပါစေဒါကြောင့်ကာနာမျိုးမင်္ဂလာဆောင်တခိယရှုရှိတယ်ဘာမှသပီးရေကုံစရာမလိုဘူးဒါပေမဲ့တခိယရှုရှိရတဲ့သပီးရေကုံတာဘာမှမဟုတ်တခိယရှုလှုပ်ပြီးတဲ့အရာပူကောင်းလို့တတ်တတ်ကုံခိုင်းတာဒါကြောင့်လူလှုပ်တာကုံတယ်ယေရှုလှုပ်တာပူရလူလှုပ်တာရတာမရှိဘူးယေရှုလှုပ်တာရတာပူရှိတယ်လူလှုပ်တဲ့အရာကအတိုင်းတာရှိတယ်ကုံသွားတယ်ယေရှုလှုပ်တာပူခံစားလူလှုပ်တဲ့အရာမှာအံ့ဩစရာမပါဘူးယေရှုခရစ်တော်လှုပ်တဲ့အထက်မှာအရသာနဲ့အံ့ဩစရာပါလေကာနာမြို့မင်္ဂလာဆောင်။နောက်ဒီနေ့အားပေးခြင်းနဲ့သင်ဒီပြဿနာဒီယောဂါဒီဒုက္ခကိုသင်မခံစားခြင်းပေမဲ့ခံစားနေရလဲစိတ်တက်မကြနဲ့။သင်အဲ့ဒီခံစားနေရတဲ့အထဲမှာဟိုကဘုရားတကူပြခြင်းလို့ဖြစ်တယ်။ဘုရားနာမှာဘုန်းကြီးပါစေ။နောက်ဒံယေလဟုတ်တယ်သူလည်းချင်းသိပ်တွင်းနဲ့မကြဘူးပဲဆုတောင်းမှာပဲ။ကြမွားတယ်ဒါပေမဲ့ကြမွားတဲ့အထဲမှာချင်းသိပ်ပါဇက်ကိုဘုရားဝင်ပိတ်တာလား။ပြောနေတာအခက်ခဲတဲ့ဝင်သွားတယ်ဒါပေမဲ့အဲ့အခက်ခဲတဲ့မှာဘုရားတကူပြအဲ့ဒါမှဘုရားဘုံထင်ရှားတယ်ဆိုတော့အဲ့ဒါကိုပြောအခုကျန်ဒိုင်လာချင်းတိုင်းတွင်းနဲ့မကြဘဲနဲ့လွတ်သွားရင်ဒါရီမင်းကြီးကသာဝရဘုရားအသက်ရှင်တာသိမှာမဟုတ်တော့ဘူးတောင်းကြည့်လေဒါရီမင်းကဘာပြောလဲမင်းကိုယ်ွယ်တဲ့ဘုရားမင်းကိုကယ်လာတဲ့ဒိုင်လာချင်းတိုင်းတွင်းနဲ့ဘုရားပြောတယ်ကယ်တယ်ဟာဒါရီမင်းလန့်သွားတယ်ဟာဒီဘုရားတကယ်တကူကြည့်တာပဲဘာကြောင့်လဲဘာဘူးလုံးနိုင်ငံမှာရှင်သိမ့်ထားရင်အကောင်အစိတ်ထားတာအကောင်အစိတ်ဆိုတာဘယ်လိုမှဒိုင်ရင်လားဒီအကောင်အစိတ်တဲ့ကနေလွတ်ဆရာအကြောင်းမရှိဘူးဒါရီမင်းသိတယ်ဒါကြောင့်ဒါရီမင်းဘာပြောလဲမင်းကိုယ်ဝယ်တဲ့ဘုရားမင်းကိုကယ်လားဆိုတော့ဒိုင်ရင်လားကယ်တယ်ပြောတော့ဒါရီမင်းအောင်းတော်တယ်ဒီဘုရားတကူကြည့်တာသိတော်တယ်ဒါရီမင်းအသက်ရှင်တဲ့ဘုရားကိုသိဖို့လဲဒိုင်ရင်လားကိုဘုရားရှင်သိမ့်တွင်းနဲ့သတ်သတ်ထည့်တခါလေတဲ့အခက်ခဲတဲ့ကလွတ်မြောက်တာကိုသူများမြင်သူများအသက်တာပြောင်းလဲဖို့တင့်ကိုအခက်ခဲထဲတဲ့ခါလေးရှိတယ်။အောင်ကျွန်တော်လိလာနေတဲ့ကောင်းစရာရှင်းတယ်ဖြစ်နေသောအရာတို့ဘုရားသခင်ရဲ့အကြံစီဟုတ်တယ်တင့်အခက်ခဲဖြစ်လဲစိတ်တက်မကြနဲ့အဲ့ဒါအကြံစီရှိတယ်ဘုရားအကြံစီရှိတယ်ဝန်ခံရင်အဲ့ဒီခက်ခဲတွေကနေအောင်းအောပွဲနမိတ်လက္ခ
နာသင်မြန်တွေ့ရမှာဤဒီကတော့ပြရဲ့နောက်ကဘတော်ဖြစ်တော့ဒီကနေ့ချက်သောညီကိုမောင်ကအပေးခြင်းဖယားဆိုတာကလူမလုံနိုင်တာလှုပ်ပေးလို့ဖယားလို့ခေါ်တာအော်ဒီကနေ့သင်ကိုအပေးခြင်းနဲ့သင်မလုံနိုင်တာအလုံးထူဖယားလှုပ်ပေးနိုင်ဒါပေမဲ့သင်ကမဖြစ်နိုင်တာတွေကိုယုံနိုင်ဖို့တော့လိုတယ်ဒိုင်ရင်လာချင်းသိတွင်းနဲ့ကြပြီမဲ့ဖယားကင်မယ်ဆိုတာယုံလို့ဖယားကင်တာတောင်းဒီနေ့ယုံကြည်ခြင်းဆိုတာပြောရတာသိလွယ်ဒါပေမဲ့လိုက်ရှောက်ရတာလောက်ရတာသိခတ်တယ်တောင်းဒီနေ့သင်ယုံရင်ခံစားရမယ်မယုံရင်ခံစားရမှာမဟုတ်တောင်းဒီနေ့ချက်သောညီကိုပေါ်မှာများအားပေးခြင်းလေကျုပ်ကူးခွေတဲ့ဖယားကရုပ်ချိုးတဲ့သူနဲ့အလုပ်လုပ်တာမဟုတ်ပါဘူးပညာတတ်တဲ့သူအတိုင်းဝိုင်းရှိတဲ့သူဥစ္စာစီးစိမ်ရှိတဲ့သူနဲ့အလုပ်လုပ်တာမဟုတ်ဘူးအဲ့လိုပြောလို့အဲ့ဒါတွေမရှိအောင်လို့မပြောဘူးရှိရမယ်ဒါပေမဲ့အဲ့ဒါတွေနဲ့လုံးမလုပ်ဘူးကျုပ်ကူးခွေတဲ့ဖယားယုံကြည်သူနဲ့အလုပ်လုပ်တဲ့ဖယားဖြစ်အသင်ပင်မှာရှိလဲရင်းမကြည့်ဘူးသင်ယုံရင်ရှိတဲ့နေရာမှာဖယားအလုပ်လုပ်လိမ့်မယ်အသင်မယုံရင်တော့ဖယားအလုပ်လုပ်မှာမဟုတ်တော့ဒန်ရင်လာချစ်ဆက်ကောင်းတယ်မိဘတွေနဲ့အဝေးနေတာဒါပေမဲ့သူသစ္စာရှိတယ်ဘူးယူတောက်စားမနေဘူးဒါကြောင့်သူ့ဆုတောင်းတာဘုရားနာကြောင်းတော့ဒီနေ့ကျွန်တော်ရစ်မှုချင်းကိုရှောင်ရမယ်ကျွရစ်ကိုခန္ဓာထဲမှာဘုရားသခင်မနစ်သက်တာထဲနေတဲ့ရွေးကျွရစ်ဆုတောင်းတာဘုရားနာကြောင်းမှာမဟုတ်ဘူးကျွရစ်ထဲမှာတန့်ရှင်းတဲ့သက်တာနဲ့တန့်ရှင်းတဲ့ခေါ်တာနဲ့တို့ဘုရားထူးလိုက်မယ်တော့ဒီနေ့အပေးခြင်းဒန်ရင်လာရဲ့ယုံကြည်ခြင်းကအောင်းအောစေသူယုံတဲ့အတိုင်းဘုရားသူ့ကိုကယ်တယ်။သူဖြစ်နေတဲ့အရာတော့ဘုရားအကြံစီရကြီးတယ်။တော့ဒီကနေ့ချက်သောညီကိုမောင်မမများသင်ဖြစ်နေတဲ့အရာတော့ဘုရားအကြံစီကြီးတယ်လို့သင်ဝန်ခံရင်သူဘုရားရဲ့တကူတော်သက်တည်ခံစား။သူဘုရားကိုအကျွင်းမဲ့ယုံပြီးရှောက်လား။သင်မရနိုင်တာမဖြစ်နိုင်တာမရှိနိုင်တာမရောက်နိုင်တာအလုံးသူဘုရားပြစ်စစ်ပေးမယ်။နောက်ဆုံးဖြစ်ပျက်တစ်ခုပြောပြီးနေကုန်းချုပ်ချင်ပါလေ။တခါတော့ကအမေရိကန်နိုင်ငံမှာဟလားလူတယောက်ကသူကစက်ကပ်ပြတယ်အတူချုံးပြောရင်တော့ဟာလာပေ30လောက်မြင့်နေတန်တိုင်ရှိတယ်ဒီဘက်မှာပေ30အဲ့ဒီပေါ်မှာဟာလာစတီဂျောင်းလေးတန်းထားတယ်တန်ဂျိုးလေးအဲ့ဘောကနေသူတစ်ခေါက်ဟိုဘက်ကိုလမ်းလျှောက်တယ်ဒီဘက်တစ်ခေါက်လမ်းလျှောက်တယ်ဟိုဘက်တစ်ခေါက်လမ်းလျှောက်ရင် $3 ရတယ်အောက်မှာပလင်းခွဲတွေချထားတာလူ1000ကြီးတယ်သူအဲ့လိုမျိုး6ခေါက်လောက်လမ်းလျှောက်ပြီးတော့ပရိသတ်ကိုမေးတယ်ခင်ဗျားတို့ကျွန်တော်ကိုယုံလားတဲ့ပရိသတ်လက်ကုတ်တီးပြီးပြောတယ်ယုံတယ်တဲ့ယုံရင်ကျွန်တော်အခုပေါ်တက်ပြီးစဉ်းစားကြည့်လေလက်သန်းလောက်ရှိတဲ့တန်ချောင်းလေးတန်ချိုးလေးဆိုတော့လမ်းလျှောက်လို့ပြုတ်ကျရင်ပေ30ဆိုတာမြင်ရင်ပြုတ်ကျရင်အောက်မှာတန်ဆူးချိုးနဲ့စိုက်ပြီးသိမှာအဲ့တော့ပရိသတ်ကိုမေးတယ်ခင်ဗျားတို့ကျွန်တော်ယုံလားဆိုတော့ပရိသတ်ပြောယုံတယ်တဲ့ယုံတယ်ဆိုကျွန်တော်ဂုံပိုးပြီးတယောက်လောက်လိုက်ခဲ့တယ်အဲ့တော့ပရိသတ်ပါပြောလေပြုံးမိကြည့်တယ်လက်ကုတ်ပဲတီးတယ်မလိုက်ဘူး तू သိစိတ်ဆိုးချက်ချင်းပဲ तू ကအုံနေခဲ့လူတယောက်စာလောက်လေးတယ်အုံနေခဲ့ကိုဂွန်ပိုးတယ်ဂွန်ပိုးပြီးအဲ့အပေါ်ကနေပြီးတော့ तू လမ်းလျှောက်ပြတယ်အောက်မှာလည်းပလင်းခွဲတွေအများကြီးဟိုဘက်တီးရောက်သွားပြီဟိုဘက်မှာတိုင်ချောင်းဒီဘက်မှာတိုင်ချောင်းအပေါ်မှာဂျင်းနန်ဂျိုလီတန်းထားတာလေအဲ့ပေါ်နေ तू လျှောက်ပြတာအဝေးကြီး तू ပြန်ဆင်းလာပြီးပြောတယ်ဒီမှာလူတယောက်စာလေးတဲ့အုံနေခဲ့တင်ပြီးတော့လမ်းလျှောက်တာကဲကြောင်ယုံလားယုံတယ်အဲ့ဆိုဂွန်ပိုးပြင်လိုက်ခဲ့ဘူးသူကလွန်လိုက်ရဲဘူးအော်သူ challenge လုပ်တယ်ဒီလိုလုပ်ဒါလွန်ခဲ့တဲ့19ရာစုမှာတကယ်ဖြစ်ပြပါကျွန်တော်အခုဒီနေ့ရတာအားလုံးလိုက်ရဲတဲ့သူကိုပေးမယ်ဂွန်ပိုးပြီးအခုလိုက်ခဲ့အဲ့ဒါလည်းဘူးမလိုက်ဘူးအဲ့ချိန်မှာပဲအောင်းအောစီဟိုးတော့မှလူငယ်လေးတယောက်ကထိုင်နေအဲ့ဒီလူငယ်လေးကိုသူကလမ်းကိုလာလာမင်းလာခဲ့အဲ့ကလေးလေးက16နှစ်သားလေးပဲမင်းကကဘောဂွန်ပိုးတက်တယ်ငါလမ်းလျှောက်ဟာလူတွေကလည်းယင်တမမနဲ့ကြည့်တာတကယ်ဖြစ်ပြပါတကယ်ပဲအဲ့လူကတက်သွားတယ်ပေ30တန်တိုင်းပေါ်တက်သွားတယ်အိုး30အမြင့်ရနေအဲ့ချင်းန်းဂျိုးလေးပေါ်မှာပါမအကာကိုမပါပဲတိုင်းကဂွန်ပုတ်ပြီးလျှောက်နေတာအောက်မှာပလင်းခွက်တွေအများကြီးတန်ဆူးဆူးတွေအများကြီးဟာလူတွေကတော့ယင်တမမပြုတ်ကျရင်သေတော့မှာပဲအောင်းဆရာပါပြုတ်မကြောက်ဘူးခလေးကိုကောင်းစွာဖြင့်သူခြီသွားနိုင်ဟိုဘက်လည်းရောက်တော့သူအသားလေးချပေးလိုက်တယ်အဲ့ခလေးကလည်းသူ့နေရာသူသွားထိုင်တယ်အဲ့ချိန်မှာပဲအဲ့ကလေးပြီးမှအဖွားတယောက်ရှိပါတယ်အဲ့ဖွားကလေးကိုခေါင်းခေါက်တယ်နှစ်ချက်ခေါင်းခေါက်ပြီးပြောတယ်ဟမ်နင်နောက်ဆိုအဲ့လိုလူမျိုးနဲ့မလိုက်နဲ့နော်နင်ဒုက္ခရောက်အဲ့ချိန်မှာပဲကလေးကခေါင်းကိုပြီးတော့ဒီတိုင်းမှာပဲသူလက်ပိုက်ကြည့်
ไอ้ကလေးကိုပဲအဖေါ်နောက်နဲ့ချက်ကောင်းခောက်တယ်နင်နောက်ဆိုအဲ့လိုလူမျိုးနဲ့မလိုက်နဲ့နင်ဒုက္ခရောက်မယ်ဟာတတိယချိန်ထက်ကောင်းခောက်တော့ကလေးကကောင်းနာလာ哦အဲ့ချိန်မှာကလေးကစိတ်ဆိုးပြီးအဖေါ်ပြောအဖေါ်ဘာဖြစ်လို့ခဏခဏကောင်းခောက်တာဩနင်နဲ့သွေးမတော်သားမဆက်ဒီလိုလူမျိုးနဲ့လိုက်နင်ပြုတ်ကြရင်သေမှာနောက်မလိုက်နဲ့ကလေးကကောင်းလဲခောက်ခံရတယ်လိုက်လဲလိုက်ရတော့ကလေးကဒေါသထွက်အဖေါ်ကိုပြောတယ်အဖေါ်ကမှတ်ထားကြတသက်လုံးအဲ့လူနောက်ပဲလိုက်မယ်ဟဲ့နင်ကောင်းမယွဲ့နဲ့နင်ပြုတ်ကြမှာဆိုလို့မဟုတ်ဘူးတဲ့လိုက်မယ်အဲ့လူနောက်ပဲလိုက်မယ်ဟာဘာဖြစ်လို့လိုက်မှာအဲ့ဒါကျွန်တော်အဖေတဲ့ကျွန်တော်အဖေအဲ့စက်ကပြတဲ့သူကကျွန်တော်အဖေတဲ့ကျွန်တော်အဖေကကျွန်တော်ပြုတ်ကြအောင်တစ်သလုံးလုံးမှာမဟုတ်ဘူးဒီကနေ့ချက်တော်ညီကိုမောင်ကလောကဖေတော်သူ့သားမျိုးချီပြီးဘယ်တော့မှဖြုတ်မချအောင်ကောင်းငင်ပုံရှင်အဖတင့်ကိုလေပြစ်ချမယ်ဖေရမို့တင့်ကိုလေချီထားမယ်ဖေရဖြစ်တင့်ကိုတွန်းချမယ်ဖေရမို့တဲ့ကိုကြွယ်ဝစေမဲ့ဖရာဖြစ်တယ်။တင့်ကိုဒုက္ခထဲမှာတစ်သက်လုံးရိုက်ထည့်ထားမဲ့ဖရာမဟုတ်ဘူး။တင့်ကိုသာဝရကာလကောင်းကင်မှာဆံမြန်းစေမဲ့ဖရာဖြစ်တယ်။တောင်းတင်လောလောဆယ်ဖြစ်နေတဲ့အရာအတွက်တင်စိတ်တမချနဲ့။ဖရာဂျန်စီရှိတယ်လို့ယုံ။အဲ့ဒီအဂျန်စီထဲမှာအကောင်းစားဖြစ်လာတယ်။ဒါရင်ကဖရာဂျန်စီကိုယုံတဲ့အခါချင်းသိမ့်နှုတ်ပိတ်ချင်းခံရပြီးဝန်ကြီးပြန်ဖြစ်တယ်။ဒီကနေ့တင်ဘလို့ခက်ခဲမှရှိပါလိမ့်။ဖရာဂျန်စီလို့ယုံ။ဖြစ်တဲ့ပြဿနာအားလုံးကိုပိတ်ထားပြီးတင့်ကိုအဲ့ထဲမှာကိုယ့်ရဲ့ကာမထုတ်ဖျားပဲဖြစ်တယ်။သူဖျားကိုကိုကျွေးမဲ့ယုံရဲ့အသက်ရှင်ကြပါစို့။အားလုံးကိုဖျားခြင်းတာပြီးကောင်းချီးပေးပါစေ။ God bless you. အချို့ချင်းညာစရကနဖာ။ဒီကနေ့မြန်မာစံတော်ချိန်ညနေ3နာရီခွဲကျွန်တော်ပြန်လေးတွေ့ဆုံမှာဖြစ်တယ်။ကျွန်တော်သင်ခန်းစာအသစ်တစ်ခုကျွန်တော်ပြန်ပြီးလေ့လာဆင်ခြင်ခွန်အားယူမှာဖြစ်ပါတယ်။ယေရှုခွန်အားယူတဲ့ဘုရားပရိသတ်အားလုံးကိုဖျားခြင်းတာပြီးကောင်းချီးပေးပါစေ။ဆွတောင်းကောင်းချီးခံယူကြပါစို့။ဖျားခြင်းယေရှုကိုအားလုံးရဲ့နှလုံးသားမှာနှုတ်ကပတော်မြင့်ဆွေးစီပါ။သူတို့ဘာဖြစ်နေလဲကျွန်တော်မသိပေမဲ့သူတို့ဖြစ်နေတဲ့အရာတစ်ပုကောင်းအောင်ဖျားချန်စီကလုတ်ပေးနိုင်တယ်။ဒါကြောင့်ဓာရီကိုယုံပြီးဆွဲလန်းနိုင်သူများဖြစ်စေပါ။ဒါရီလာသည်ချန်သိတွင်းနဲ့ကြဖို့ဖြစ်ပေမဲ့ချန်သိနှုတ်ပိတ်အောင်ဖျားချန်စီကလုတ်ပေးခဲ့ပါလေ။ယောသတ်သည်ထောင်ထဲရောက်ပေမဲ့ဒုတိယဘုရင်ကဖြစ်ဖို့ဖျားချန်စီကဆွဲခေါ်ခဲ့ပါလေ။ယောဘသည်စုပ်ပြတ်တတ်အောင်ဆင်းရဲသွားပြီမဲ့နှစ်ဆကောင်းကြီးရဖို့ဘုရားကျန်စီထဲမှာဆွဲခေါ်တော်လေဒါကိုကျွန်တော်နားလည်ပြီးအကောင်းဆုံးသက်ရှင်နိုင်သူများဖြစ်စေပါကျေးဇူးတော်အားလုံးမှာဖို့ဖို့ဖေးမေတော်ဦးလေးမိပါညီကိုမောင်မအားလုံးကိုကောင်းချီးပေးတယ်အခုလေကျွန်တော်အဝိသနာဖြစ်လေကူးမှာကျွန်တော်အင်္ဂလန်ကြီးရွာမှာကျွန်တော်အော်ဒရိုင်းပေတရာ80ပတ်လေခတ်နေတဲ့အခါအခုလက်ဆက်တက်နေတဲ့ရာအောင်မြင်စွာပြီးဆုံးစေပါဒီမှာရှိတဲ့ဖပြားလူသားများအားလုံးကိုသခင်ရှုနာမနဲ့ကောင်းချီးပေးပါလေ။ဖခင်တိဆောက်ပြီးအားလုံးအောင်မြင်စွာပြီးဆုံးစေပါ။ထပ်ပြီးတိဆောက်မဲ့အရာတွေပေါ်မှာဖခင်ကောင်းချီးပေးပါ။ဖခင်ကြည့်ရှုနေတော်သူအားလုံးကောင်းချီးပေးတယ်။ကျေးဇူးကြောင့်မင်းရဲ့ကျွန်တော်အသင်းတော်ရဲ့ဦးသည်အောင်မြင်စွာဖြင့်ကျွန်တော်ကရောလှူဆောင်နိုင်ခဲ့သူပါဝင်သူတည်တည်ပေါ်ဖခင်ကောင်းချီးပေးပါ။ကြည့်ရှုနေတဲ့ဓမ္မပရိသတ်တွေထဲမှာမချမ်းမာရင်ချမ်းသာစေပါ။ခက်ခဲရင်လွတ်မြောက်စေပါ။ဒုက္ခတွေယောဂတွေသောကတွေရှိရင်ဘုရားရဲ့လက်တော်ထိုးရာတွေလည်းကဆွတ်ထုတ်တော်မူပါအထူးသဖြင့်ဒီနေ့မွေးနေ့ချက်ရောက်တဲ့ကရောကရတာကြီးဆက်လန်းစာကရောသူဖြင့်ကောင်းချီးပေးပါယနေ့ဘုရားသခင်ရဲ့ကြီးစွာသောကြောင့်55နှစ်ပြည့်တဲ့နေ့ကနေဒီပေါင်းကာလဆင်မြတ်သခင်ကောင်းချီးကိုခံစားရစေပါကရတာကြီးဦးမူလာဘုရားသခင်ကြီးစွာသောကြောင့်62နှစ်ထိတာဝန်ယူသူတို့တာ၍သက်ရှင်ကြမှာနာငိမ့်စေပါစနီးတဲ့ကောင်းချီးပေးပါသားမီးတွေတက်တာကောင်းချီးပေးတော့ပါကျွန်တော်မျိုးပေါ်ပြပြီမင်းဒီကနေ့မွနီချဲရောက်တဲ့မွနီရှင်နေအားလုံးကိုယေရှုနာမနဲ့ကောင်းချီးပေးပါလေသူပြင်မင်္ဂလာနဲ့ပတ်လည်ချဲရောက်တဲ့ဒေါ်ဖြူပြာနဲ့ဇနီးဒေါ်ဖြူပြာနဲ့ကွာခင်မွန်းတဲ့ရဲ့တက်တာသားမီးတွေရဲ့တက်တာသခင်အံပွေမြတ်တာတိုး၍တက်တာလုံးခံစားရစီပါအထူးပြင်ကရသမီးကြီးအနော်နော်ဆဲအနေကွာကရတာကြီးကိုယ်တချို့ဇနီးမောင်နှံထောက်ကောင်းချီးပေးပါသမီး grace ရဲ့တက်တာနှစ်ဖက်မိဘဆွေမျိုးတိုင်းတိုင်းတာရွေ့ချီးမြှောက်ခဲ့ကောင်းစားခြင်းနဲ့ပိုက်ရပါဘုရားရဲ့လက်တော်သည်ကြည်ရှုနေသောသူများမြမပြည်နဲ့ကမ္ဘာကြီးကိုတာပြီးစောင့်ထိန်ခဲ့ချက်ချက်ရင်းယုံကြည်ခြင်းနဲ့ချင်းသိမ့်တော်ရဲ့တပည့်တော်စုများအဝိသနာမှာထပ်ပြီးလှုပ်ဆောင်မဲ့အရာများအသင်းတော်ရဲ့ဓမ္မမှုတော်ဆောင်များသင်သူသင်သားများ online ပရိသတ်များမြမပြည်နဲ့ကမ္ဘာလုံးကနေကြည်ရှုသောသူအားလုံးပေါ်ကောင်းချီးဖြာဖြာသက်ရောက်ပါမိချောကမိတော်သားတော်သရှင်တော်ဝိဒ္ဓတော်သုမာစုပြတော်ဘာမှပြောဆောင်နေတဲ့ကောင်းကြီးသည်တို့အားလုံးပေါ်သို့သာကောင်းမြမပြည်နဲ့ကဘာကြီးပေါ်သို့သာကောင်းကာလဆင်မြဲကောင်းကြီးပြပြသက်ရောက်ပြီးရှိတည်နေပါစေတော်အာမင်ယေရှုတမန်ရှင်ယေရှုတို့အားလုံးကိုဖျားကောင်းကြီးပေးပါစေ။ဒိတ်သက်ချင်းရှိပါစေ။ God bless you all